မန္တလေးတိုင်းဝန်တွင်းမြို့ကဈေးသည်တွေအနေနဲ့ဆိုင်ကန်းကအစမတန်ကြောက်ခနတာနဲ့ဆိုင်ကန်းနေရာချထားပေးတာကိုမကျေနပ်တဲ့အတွက်ကြောင့်ဈေးသည်တွေကဝန်တွင်းမြို့နယ်စီပင်ကိုဒီဇင်ဘာလ28ရက်နေ့ကဆန္ဒထုတ်ပေါ်ခဲ့ကြပါဗျ။ဆန္ဒထုတ်ပေါ်ခဲ့တဲ့ဈေးသည်တွေအနေနဲ့ဆိုင်ကန်းကအစမတန်ကြောက်ခနနေတာကိုရှင်းချပေးဖို့ဆိုင်ကန်းကကိုဈေးသည်တွေနဲ့ညှိနှိုင်းပြီးတော့ကြောက်ခနဖို့အပြင် နိုင်ငံတွေမူလနေရာအတိုင်းပြန်လဲပြီတော့ရရှိဖို့စတဲ့အကြောင်းအရာတွေကိုရေးသားထားတဲ့9 poster တွေကိုကန်ဆောင်ပြီးတော့ Taylor 1တွင်လမ်းမအတိုင်း1တွင်7တာယာရုံအထိဆန္ဒထုတ်ပေါ်ခဲကြတာဖြစ်ပါတယ်စီဗင်ဌာနအနေနဲ့ သေးဆိုင်ကမ်းရေကိုအစ်စ်ပြန်လဲပြီးတော့တိချောက်ပြီးတဲ့အချိန်မှာဆိုင်ကမ်းနေရာတွေကိုမြူလာအတိုင်းပြန်လဲပြီးတော့ချထားပေးတာမျိုးမရှိဘဲနဲ့နေရာပြောင်းရွှေ့ချထားတာမျိုးတွေပြုလုပ်ခဲ့ကြတဲ့အတွက်ဈေးရောင်းမကောင်းတော့တဲ့အပြင်ဆိုင်ကမ်းအကွန်ကနှုံးထရီကလည်းအဆမတန်ကြောက်ခန့်နေရတဲ့အတွက်စံနာထုတ်ပေါ်ခဲ့တာဖြစ်တယ်လို့ပြောပါရဲဈေးဆိုင်ခန်းခါတွေကိုဈေးတွေအဆိုးပြုတ်ပြီးမှလောက်ရတာဖြစ်သလို2021စီဗင်ဥပဒေကလည်းပြောင်းလဲထားတဲ့အတွက် ကော်မတီအနေနဲ့လောက်ပိုင်권ရှိပဲ ਨੇ ဝင်ကြီးစီကိုတင်ပြထားရတယ်လို့107ကော်မတီဥက္ကဋတာကပြောပါရယ်။ဝင်သေးစီကို2029ခုနှစ်မီနီဘတ်ဂျက်ကနေစပြီးတော့3500အောင်ချခံပြီးပြန်လဲတိဆောက်ခဲ့တာဖြစ်ပြီးတော့အရင်ကဈေးဆိုင်ကမ်းပေါင်း268ခန်းရှိခဲ့ပေမဲ့အခုဈေးအသစ်မှာတော့ဈေးဆိုင်ကမ်းပေါင်း348ခန်းရှိတယ်လို့တာဝန်ရှိသူတွေကပြောပါရယ်ရှင့်။